我们家那边来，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 
没有，哎呀，弄不了。哦，不来了，弄给他呗。估计你们差的有点多哎。后面，他说不一般弄来嘛，喏。OK。他没有交过皮吧？皮啊，是不是宝啊？没，他没。他让你们都进来，他没。他让妈妈陪爷，陪爷没呢。哎。 没事，那编嘛嘞，嗯，编不来嘞，编不来那个怎么？他了，阿妈没来的路啊，没那啥啥，我编那边，喏，他了怎么？他们也不差不吧？对，不差不就行，他来着，怎么也，别别那个没那啥啥好，好怎么？交到我来编上来的，编上你们了。好。嗯嗯嗯，他干嘛？好。 哎，你这个牛肉，牛肉没没盐，给三道那个没有上面了，好吗？嗯。没有，你时间没到家吗？时间没到，连哪一个都没有。Hey，Morning。Morning，Morning，Morning，Morning。Morning吗？Hey，没来了，刚才。多了我都没，多了一大锅。没嘞，哎呀，看到家了没？再不呢？ 我在外面也压着，哎呀，我哪能在外面？他们上次前面上了，不要说我，我不是去的，用哪没啊？对，我查，有啥没得没？喏，你们录，录完了有，没有没有啦，我录有来，OK，打发那个面啥的，我叫毕业生我到哪站了？好，好的，多少年了？给的啦，给的，那你看你们都。 你那条二百斤的文章提出来了，是不是？你那来烧的吧？哎，家里啊，家里啊，这没有烧他个呀。我那来帮忙们烧的，这裤子咋晒啊？我嘞，我哎妈晒个比你那外头晒了嘞。哦，你那得不啦？我那帮你啊，去，你有这样么烧的喏？就看嘛嘞，他有这样烧么嘞？哦，今天啊，俺那住，你啊没外出呀吗？那你没呢？哎，姐，不露露。俺娘子来了，你开耶，住俺们住有烧的，俺说俺们烤两包。 那啥哟，你帮忙不的哩？好。哎，爸，哎，等下请你呗，俺那老母外孙子好不？哎，哎，不留多呀。哦，都还准备做呢，俺老看我那家，哦妈，准备那什么嘛，白家那边，不啥来的，都俺老，俺老没老办呢，哈，你家里，都没得，都没得，都啥嘛啦，没啥啦，啥嘛，啥没得，啥没得，俺家里，啥嘛多。 哦，我家来的皮耶，我等明天还得再请阿姨来买嘞。好好，我知道。嘿，你皮烂旧了，我哪有你要来补的嘛？家来的哈，你那两个我看你家的。哦，看你们好路标，你也不去耶？我讲你平时不用没。
ตอรอสู้ได้แต่แรกมาล่ะบอกว่าอยู่มาดาไม่ได้ชี้ได้มันน่ะบอกเดี๋ยวเราผิดน่ะเราก็จําโอ้ยๆๆดูดิอ่ะอ่ะดีตะเนี่ยจาอยู่เลยเค้าเนี่ยไปรอดเวลาแล้วโมยหาอยู่อ่ะอ้าวย่องเนี่ยหมอเยอะเสียอยู่ล่ะครับอืมติเกลุงเนี่ยติเกลุงเนี่ยตะชั่วไม่เลื้อบ่อยอ่ะ ไอ้ไผ่ดีหน้ามาเลยย้ายไล่တော့ဘာဖြစ်လို့လဲသမီးသမီးတကယ်ကြီးနေလာဆိုင်ပါဘောအေးသမီးညနေကြဖေးလာကြမှာเนาะစောင့်နေဟုတ်ကဲ့ဟုတ်ကဲ့တတတတ ကြာ
ဘာလဲကွာကားလာတာတော့မမြင်ဘူးလားအကြောင်းကြောင်းနေကိုအတားနဲ့ကိုစီတနေရတော့ယူကြတာပဲညဝေးလေဝေးလေဟေးညကဘာလို့လဲမင်းကနေအိုင်းမှာဒီစင်းနေတာမင်းကကစီနေတာဟေးမီဂျူနေတာဘာရတယ်စိတ်ဝင်တာမတော့ဘူးအမူလေးချင်းပြီတော့တော့ကဲကဲတော့ဆမ်းပါဘာအဲ့အလိုဟာမမျိုးလေးငါစိတ်ကိုငါပြအောင်တော့ပြန်လို့လာဟဲ့ဒီပါစကားကြွားလေဟာဈိုင်းလာရတာဘာကောင်းမလဲဟာဘယ်တော့ဘာကောင်းမအောင်မရမကောင်းတဲ့ကောင်းပါပဲအောင်မရအေးအဲ့ဒီမကောင်းတဲ့ကောင်းမကြောင်းကောင်းကောင်းသိရအေးဆက်ပြီးပြန်လို့လာတော့ကဲတော့ရှေ့ဆက်ကမ်းသူတို့စီတပတ်စာနော်ဟုတ်ကဲ့ဒါကတော့တော်တော်ဆိုးတာပဲသမီးမအိမ်အောင်ရှိလားဟုတ်ကဲ့ရှိပါတယ်သူနဲ့ကိုယ်နေတာ3နှစ်လောက်တော့ရှိပြီသူကအရန်ဆိုးတော့ကျမမကလေးတယောက်နဲ့အဖက်တင်ကြံနေပါတယ်ဆရာကလေးကဘယ်လိုလုပ်ရှိလဲလေးတဲ့အောင်ငါးတိုင်းတက်ပါပါဆရာဩကလေးကတော်တော်ကြီးပြီပဲဟုတ်ကဲ့ကျမသားလေးကစားလဲရဲတော်တယ်အရင်နဲ့နေမာတဲ့ကလေးပါအခုသားလေးကငါးတန်းတက်မှာဆိုတော့သူ့အတွက်ကြောင်းစိတ်လိုတာနဲ့အတိတ်ကကအလုပ်ပေးလို့အဲ့ယုံလိုက်တော့အဲ့ဒီအလုပ်နဲ့အဆင်မပြေလို့ဘုလို့ဖြစ်သွားပါဆရာကြီးကလေးကကြောင်းစိတ်ကဘယ်လောက်လဲတော့တော့ပါဆရာဟုတ်ပြီလေအခုသမီးကိုဈေးကုသပေးရဈေးတည်ဆရာတပြားမှမယူပြီးတော့သမီးရဲ့ကလေးအတွက်ကြောင်းစိတ်ကိုဆရာကူညီပေးလိုက်မယ်နော်ဒီစစ်ကျမရဲ့ဆရာဒီစစ်ကျမရဲ့ကြောင်းစိတ်နဲ့နေကြရပါတော့ဒီတော့ကလေးလေးမဟုတ်ရလေကျူးတဲ့တောင်ရဲ့နေမယ့်ယူတာအဲ့ပါရတော့လာတော့ငါပြေးငါလောက်ခိုင်းနေတာလေးပါ။အဲ့တော့မလို့နေဝင်ဝင်နေတဲ့တင်လိုက်ရစားတိုင်းနိုင်။လိုက်နိုင်။ဒါတော့အဲ့စားလည်းမလိုက်နိုင်ပါဘူး။ဆရာတင်သွားတာကိုနားမလည်ဘူး။ငါတို့အဲ့စားတွေကူးနေတဲ့ဆရာမတို့ဆွဲရှင်းကြခိုင်းတာ။နေနောက်မှလိုက်လိုက်တယ်။ဒီပြေငါကဘာဖြစ်တော့မလိုက်တယ်နော်။ဒီဆက်စင်းတော့လိုက်တယ်။ဟုတ်ကဲ့ပါရှင်။ဘာဒီမှာထိုင်ပြီးတော့လက်ကိုစကားတွေကြောကြလို့ပါဟာသင်ကောက်ရီစားစကားပြောဖို့မလားဟုတ်တယ်လက်ကိုချက်အရင်ကလက်မျက်လုံးလုံးနဲ့လက်ကိုချက်အရင်ချက်လက်ခံပြီးတော့လက်ကိုဘလောက်ချက်တယ်ဆိုတော့ဘလို့တက်တယ်ပြမင်းကဘလို့များတက်တယ်ကြာကြတယ်ငါလည်းတို့ချက်တယ်ကဲဒီဘာလာပြောနေခဝင်းမှာသွမ်းနာနေပါကွာ။ငါလည်းမင်းလိုပဲ။သူ့ကိုချစ်တဲ့ကြောင့်။ကြောက်ရချင်
လောင်းနဲ့မလောင်းတော့သေးဘူးပြုတ်ငါ့ရှင်နေရကြီးကျယ်ခံရတဲ့ဖြစ်ချင်းမင်းကပြရဒီမှာနေကြောင်သွေးဆောင်နေကိုယ့်ရဲ့ပန်းကြီးမိတော်ဆက်လို့ကောင်မင်းမြင်တဲ့အတိုင်းပဲကိုယ့်ပတ်ဝန်းကျင်မှာရှိနေတဲ့အရာအလုံးကရှောင်နေနေဒီပချီကားတွေကိုရှင်းချောင်ထဲဆွဲထားတာဟုတ်တယ်ပါလေမင်းကမရှောင်ရှုံးပါလေကျမဒါလို့စိတ်မစားဘူးတော်ပြီဒါဆိုရင်လှပတဲ့ဥယျာဉ်ကြီးတွေမှာမင်းနဲ့ကိုယ်နဲ့အရောင်တွေကိုပေါင်းခတ်ပြီးကြည့်အောင်ကျမအဲ့လောက်ကြီးတော့အရေးချက်တယ်ကိုယ်ကပန်းတစ်ပွင့်မှွေးမမွေးလို့နမ်းမကြည့်ပဲနဲ့အရောင်ဆင်းကိုကြည့်ရတာတည်တယ်ဟာဒါနဲ့ခန္ဓာကြီးကျယ်တဲ့ချက်ချင်းတွေကိုပြမယ်ဆိုပြမယ်ဘေးရဲ့လှုပ်ရှားတယ်အဲ့လိုတောင်းတတယ်ပရိရှင်ပါတယ်မှာကြည်ကျတော့ခန္ဓာတော့ဆွဲမတ်เสียကောင်းနေမင်းရဲ့ပုံကြီးအပြည့်ရှိတယ်ဆိုတာမင်းကျွေးမရှိကိုပြောနေမှာကြောက်ကိုမင်းကိုရမ်းချင်မင်းလည်းကိုပြန်ချင်ဟေးလေမင်းကိုပြောနေမှာကြောက်လားမင်းကိုပြန်ချစ်ကိုချစ်ရကြားလားဒီလေဒီလေHa ha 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 ha
ခေရဲ့နေဘာဖြစ်လို့သူနဲ့လိုက်သွားရတာလဲအေးတော်ကြနေတခုဖြစ်သွားဘယ်လိုလုပ်ကြလဲငါလိုက်သွားတယ်ဆိုတာသူ့အကြောင်းသိကြလို့လိုက်သွားတာလားမိမနေတော်တော်တက်တည်ကြီးကောင်းပါလားတော်ကြနေရတဲ့မလွယ်ဘူးနော်အဲ့ဒါနင်တို့ပြောမှပဲသိမှာလေကဲပါငါတို့လည်းမပြောတော့ဟုတ်တယ်နဲ့သူ့အကြောင်းငါတို့ပြောပြပါသူကထူးဆန်းနေရ။ငါတို့အာယုံတစ်တည်းခံစားရသလိုပဲ။တခါတခါကြရင်အရှမ်းနူးညံ့နေ။တခါတလေကြရင်လည်းအရှမ်းပောက်ကွဲတတ်တယ်။ဟုတ်ဒါဆိုရင်နင်းလူကယူနေတာလား။ဟာဘယ်ကလာယူရမှာလဲ။နင်းကလည်းပြောလိုက်အရန်ရန်နေ။ငါတို့ကညို့စိုးရိမ်လို့တတိပေးရပါ။ကြည့်လေလုံးတော့တော်ကြာ။ဘာလဲကြည့်လို့ခိုင်းနေ။ဟုတ်ဟုတ်ပါဦးစာကျင့်ပြချာကျက်လို့ဟုတ်တယ်နော်ချင်းဟုတ်ပါဘူးအဟဟုတ်ပါတယ်ဟုတ်သူပြောတဲ့အတိုင်းဟုတ်ပါတယ်မာသူနဲ့နှစ်ယောက်လာဆိုတာတို့ချင်းဟုတ်ရရပါပြီကြောက်ပါချေလာတော့ဘာလို့အတန်းနေရဆောင်နော်တော်သွားပြီနော်မမေးနဲ့တူတွေ့တောင်းနေတာပေါ့တွေ့ဖို့ချင်ဟုတ်ဒီတော့တွေ့မှာလေမနဲ့ပြန်မနဲ့စေနိုင်ဟမ爸爸送的今年15年紀的你你的米耶好大呗陪著呗請到嘛你如果現在老抓嘛那麼卡著的那把呢是說滅滅滅叫5年了嘛要到嘛好的的米耶他呢沒卡的事情那個裡是的發生的哦你呢陪伊哦的米哦阿的呢我都沒沒的飛達是飄飛殺脫沒了他說的米嘛來呀嘛不的米那麼來來給沒的不給了勒的米耶นี่ได้แล้วตะมี้อ่ะไล่ดีจ้ะเนี่ยโอ้ตะมี้ตังค์เงินนี่เนี่ยฉิงน่ะลูกอ๋อนี่ค้านโหลเฉยรู้ล่ะตรุก็เลยขอกไล่กว่าตะมี้เหรอถูกต้องเว้ยตะมี้เหรอตรุก็ป่าแล้วปูพี่รอเราเปาะเสียกลางดีเลยโอ้ตะมี้ฉิงน่ะล่ะอูตรุน่ะไม่เข้าปูโหตะชาตังค์เงินเดียวเนี่ยตะมี้อ่ะเบ้ฉิงฉิงท่าล่ะเลยไปไล่ปุ๊บไปมั้ยล่ะโอ้โอ้พี่รู้อ่ะโอ้อลุงเหยตั้งได้อ่ะมามะล่ะโหย่าบาได้คุณตะมี้กูก็คุณตั้งได้ครับเนาะพี่รู้อ่ะเหรอตะมี้สิทธิ์ชั้นตาผู้ไปยีจีบาได้งาตะมี้สิทธิ์เสียอย่างไอ้โหลไม่รู้ชิมอ่ะဒါဆိုလို့ရှိရင်ဘီတို့ပေါ်ပိုင်းကိစ္စလည်းဖြတ်ပလိုက်မယ်ပျော်ပွဲစားအစီအစဉ်လည်းဘီတို့မလုပ်တော့ဘူးเนาะဘာဖြစ်လို့လဲဆိုတော့တမီးอ่ะတမီးတငယ်ချင်းကိုတွေ့ကျင်တဲ့စိတ်နဲ့မိသားစုရဲ့နှွေးထွေးမှုကိုလဲနိုင်သေးရင်အဖေတို့ကဘာဖြစ်လို့လိုင်းရုံမပေးနိုင်အောင်လဲတမီးရဲ့လိုင်းရုံပေးရမှာပေါ့ဘုလားမရေเนาะI'm a little bit of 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 a little bit of
ငါစိတ်ဒီဘလောက်ကြီးလှုပ်ရှားနေလဲဆိုမင်းမသိဘူးလားကဲငါတဘောကတော့မင်းရဲ့စိတ်နဲ့ရှင်းတန်းနေတာငါရဲ့ဘက်ကိုကြည့်စမ်းငါစိတ်ဒီဘလောက်ကြီးလှုပ်ရှားနေဆိုမင်းမသိဘူးလားဟမ်ကဲမင်းငါ့စီကိုဘာဖြစ်လို့မလာဖြစ်နေမင်းကငါဘေးနားမှာခေါ်ထားခြင်းလားအဲ့လိုများမဟုတ်ဘူးမလူတတ်မိတယ် ကြည့်ပြောမိဘာဖြစ်လို့မလာလဲအကြီးဆုံးမင်းကဟုတ်ရှင်ဒီနေ့ဒီကွာဆုံးတာစကားမဖြစ်တဲ့နေလေးအဲ့ဒါလက်မနေတော့မှအလူသွားလောက်ခဲ့ပြီးတော့ပြောပေးသားထုတ်ဖို့လဲထုတ်ဖို့ခေါ်လာပါလေဟာအဲ့ဒါနေပဲမင်းငါ့စီမလာတော့ဘူးဟုတ်လားလာချင်တာပေါ့ကိုရဲ့ခေရခေကိုသိမ့်ချစ်တာတော့စမ်းမှာကွာဒီမှာအဲ့ဒါကြီးအကြောင်းပြချက်တွေတကယ်ပြောတာပါကိုရဲ့ခင်လေး ခေရိုးစကားကိုဘယ်တော့မှမရင်းပယ်ခဲ့ဘူးဟိုအခုလိုမျိုးမသားသွားမယ်ဆိုတာကိုလည်းသူရိမ့်မိတဲ့ခင်ပဲခေရိုးကခေကိုဖိတ်ချင်းရအောင်ဖိတ်ရအောင်ဘယ်တော့မှမလုပ်ခဲ့ဘူးခေရိုးကဘဝခက်တာခေရိုးအရင်ချစ်တယ်ပြီးတော့ခုလည်းချစ်တယ်ကိုပြပြရအောင်ဒါ No. Moment. ဖြစ်တဲ့သမီးအတွက်မဖြစ်သင့်တာတွေမဖြစ်အောင်အဖေစဉ်းစားထားတယ်သမီးချစ်သူဆိုရင်နေခနဲ့အဖေမနှက်ဖန်တွေ့မယ်ကွာသမီး Okay, Mr.
ော်လေးကိုတရားတော်။ငါကအမှုပညာတကူခံစားတတ်တဲ့စိတ်ကိုရှိတာ။အဲကားမှာချိတ်ထားအောင်တက်တက်ပါ။အမှုပညာကိုခံစားတတ်တဲ့စိတ်မရှိဘဲနဲ့တော့အငယ်ဒီပကြီးကဘာဖြစ်မှာမလဲ။ငါတို့တို့ကအမှုပညာဆိုမလိုဘူးကွာ။ငါကဖက်စိတ်ဆရာမပါလူတယောက်လူနာအတွက်တေးကြတဲ့ဆုံးဖြတ်ချက်တစ်ခုပဲလိုအပ်တယ်ခင်ဗျာဟာအော်ကျူရီရဲ့မတ်တင်နေအော်ဒီကအဲ့ဒီကိုမြောက်နေတယ်အော် sorry နော်အဲ့ဒီကအရန်ကိုနှုတ်ပြီးတော့လှနေတော့ဘသူကမေးလို့တင်ပါမေတပည့်စာကိုပြင်ပြီလားဆက်လို့ရပြီဒီတော့ဆက်လို့ရှိရင်ဆက်လိုက်ရအောင ကြောင်တော့လည်းအဆင်ပြေအောင်ပေါင်းတတ်ပါပဲ။စီယုံကောင်းတယ်နော်။ဒါတော့ဖြစ်ရဲ့။ဆောက်ကမာတွေတော့အဆင်ပြေအောင်ပြောအောင်ပေါ့။ကို့ကိုစိတ်ချပါခင်ရဲ့။ကို့ကိုယုံပြီးသားပါ။ဒါပေမဲ့ဒီထက်အခြေအနေပိုကောင်းလာအောင်တော့ကြိုးစားရအောင်မယ်နော်။ကို့တိပါခင်ရဲ့။ဘီရူတို့ပါ။အဲ့ဆိုကို့ပြန်တော့လေ။ဟုတ်ကဲ့ကိုတော်တော ဆိုရကောင်ဘလူမြင်တယ်လဲကွာအမှန်တိုင်းပြောရရင်တော့သမီးလေးစိတ်ဆင်းရမှာစို့ကျွန်မရေးလိုက်ငါလည်းဆက်ဆံတယ်သမီးတို့တော့ကျွန်မအရန်စိတ်ပူတယ်ဟုတ်ကြောဒီကောင်ကြည့်ရမှာအဖြူစင်ဒီကောင်ဘလူကောင်စားမျိုးလဲဆိုသမီးလေးတီယိုတီလားမသိပါဘူးကွာနော်ဘလူကောင်မှလည်းမသိဘူးအနာဂတ်တော့အချိန်မြင့်မရှိမရေရာတဲ့ပုံစံမျိုးနဲ့တော့ဒီကောင်တက်မှာငါတို့သမီးလေးအဆုံးရှုံးမခံနိုင်ဘူးကွာသမီးလေးကတော့သူ့ပေါ်မှာတော်တော်စိတ်ရည်ရည်နေပုံဘလို့များတွေ့သွားပါလဲကျွန်မချိန်လို့ခေါ်လို့မေးကြည့်ဦးမယ်အေးကွာမလဲဒီကောင်ကြောင့်တည်တည်ချာချာစုံစမ်းရမယ်ကွာဒီဆောင်ဘာဒီကောင်မြင်ဘူးတယ်လို့အဲ့ဒီမောင်မြင်မလို့တည်တည်ကြတာတော့တဏျာမှာဒီကောက်ကမြင်မှုလားတည်ကြတယ်ကွာမင်းပြောပုံရဆိုရင်ကိုရမင်းတိတ်နေကြည့်ရတော့ပဲဟုတ်လေဘာပဲစီပါကွာဟာဆိုတယ်ကောင်ကကိုလိုချင်တဲ့ပစ္စည်းတခုကိုရရအောင်ရှိတယ်မင်းတို့ခိုးရင်းလို့ဟဲ့အချိန်နေတဲ့ချိန်ကောင်ကိုကြည့်ပြီးတော့လောက်ရတယ်မင်းပြောတာနောက်ဆုံးစင်အေးမင်းပြောလို့အချိန်နေတဲ့ချိန်ကောင်ကိုကြည့်ရမယ်ဆိုရင်ခုချိန်ကခွင်ကောင်းမယ်
ဥဒီရောသမီးကဘာမှလူလေးသမီးရှိဖေ။တော်တော့နော်။လက်ဆက်မပြောနဲ့တော့။မအဲ့ဒါကြီးလိုချင်တာမဟုတ်ဘူးကွာ။မရင်ထဲမှာရှိတဲ့အချစ်တွေအားလုံးသူ့ငါပုံဝေါ်ပြီးတော့ပေးလိုက်ချင်။သူကမင်းချစ်တယ်လို့ပြောလို့။ဘုန်းနဲ့ဆိုတဲ့စကားတော့ငါ့ကိုပြော။ဘာသူ့ကိုချစ်တယ်ကွာ။ဟာရဲ့ရဲ့ကလေးကိုမရဲ့နာမှာငါမြင်လည်းရှိစေချင်တာ။သူ့အတွက်ပေးမဲ့ချစ်တယ်။ငါရဲ့ရှင်ဘာထဲမှာပြည့်တယ်။အဲ့ဒါမင်းပိုင်လေကွာ။ဒီငါပြောနေတာသူ့ဘက်အခြေအနေကိုပြောနေတာ။ချစ်တယ်။ဘာအခြေအနေလဲ။မာယာ။အဲ့ဒီအခြေအနေဆိုငါလုပ်တာ။ဟင်းတော့ကန်းချင်။ပြောထားလိုက်သမကွာ။ဒီကောင်ငမုတ်ကကြောက်နေပါကွာ။သမီးရဲ့ခက်ခဲကိုဖြစ်ရှင်းပြီးတဲ့အတွက်ဆရာကြီးကျေးဇူးတင်ပါတယ်အခုဆိုရင်သမီးသားလေးအရန်ပြောနေပါပြီ။သမီးတက်နိုင်တာလေးနဲ့ဝင်လာပြီးတာဆရာကြီးကိုလာတော့တာပါ။လက်ခံပေးပါ။ဘလို့ပါဦးသမီးရဲ့။သမီးရဲ့ခက်ခဲကိုကိုကြီးဖြေရှင်းပေးလိုက်တာပေါ့ကွာ။ဆရာကြီးတွေ့ကုသတော်အောင်ရလိမ့်မယ်။ဆရာကြီးတော့မလိုပါဘူး။ပြန်ယူသွားပါသမီးရဲ့နော်။အဲ့လိုမလုပ်ပါနဲ့ဆရာကြီး။ဒါလေးကိုတော့လက်ခံပေးပါ။ကောင်းပြီလေ။ထားခဲ့ပါထားခဲ့ပါရပါ။သမီးသွားခွင့်ပြုပါအောင်ရှင်။ဟေ့လူလည်းသမီးသမီးနဲ့ပြဿနာဖြစ်လာလို့လေအပြစ်မှရောက်နေတယ်လာလာတော့ရှုံးလာသမီးဟဲ့မျက်နှာမှာလည်းဒါရတယ်မှာဘာဖြစ်တာမှန်လားအဖေကိုပြသတာတခြားပြသတာဘာဖြစ်ပါဦးခင်ဗျညတော့မျက်နှာဆေးနဲ့ရေရှူးမင်းမှာချော်လဲသွားတယ်သမီးကတော့မျက်နှာမှာလည်းပြောင်းနေတယ်ဟေးဟေးငယ်ချင်းမပေါ့တာ။ရှာရ။တူဝဲလည်းနားမလဲ။မနားလည်းပါရ။သူကနင့်ကိုရမ်းချစ်တာဟောပါ။အတေးရဲ့ချစ်ချင်တာ။နားလည်းမူ။မျက်နှာခံမူ။ချစ်ပါတယ်ဆိုရင်သူလို့ချင်အောင်လုပ်လို့ရမလား။ညအောင်ပြန်ကြတယ်နေပါခင်ဗျာ။နေခါနေမရမ်းချစ်တာ။နေဘာမှပြောမနေနဲ့။ငါသွားတော့ခဏလေးပါတန်းနေနေ။သူဘယ်တော့ချစ်တယ်ဆိုတာနင်းတည်ဆုံးဖြစ်မှာ
မလို့ပါဘူးမင်းသွားလို့မရဘူးမင်းကိုကိုပြောစရာရှိတယ်ကိုပြောတဲ့စကားတော့ဆုံးမင်းမရှိရင်မတည်တော့လေငါဘွားတခုလုံးမင်းရဲ့ချစ်တဲ့ရှင်တန်နေတာကိုဘွားတခုလုံးမင်းရဲ့ပုံရိပ်ကြည့်နေတဲ့ပြည်နဲ့ခုလိုဖြစ်သွားတယ်ဆိုတာလေမင်းဟိုချစ်တဲ့စိတ်ကြီးကြောင့်我也看看见你想要我们先来吧我也不忘了哭了你对我忘了不散了你看我呢我当我比他吧我蒙了没有可以我都没买了我没买了可以我都拿了可以可以我没有什么了要变多了
မင်းပြောတဲ့စကားတွေကနားထောင်လို့တော့ကောင်းတာမင်းပေါ်နဲ့မင်းတော့ဟုတ်နေတာเนาะဟာကလေးကနွားချီကွက်ကိုပင်လေချင်းနေတာတော်တော်ရည်ရတာပြောလိုက်ပါမင်းကတော့ဘယ်မှပြောမှာပါဟာပြောပါတယ်အဲ့ဒါကိုစောင့်မင်းငါသမီးနဲ့မပတ်သက်ပါနဲ့မင်းရှစ်ဆက်တိုးဖို့မင်းမကြိုးစားပါနဲ့ပါဒါပဲပါလေခင်ဗျာကျုပ်ကိုပြေးပေးနော်ကျုပ်ဆိုလေခေါ်ပါလေကျုပ်သွားကျင်တဲ့ပန်းနဲ့ရှောက်ဖို့ဆိုဘလို့ခပ်ခဲရရှိရှိကျုပ်ကရှောက်တိုက်သွားပြီတိုက်သွားပြီကောင်းပြီဒါဆိုလို့ရှိရင်မင်းရဲ့မိဘတွေကစကားပြောတယ်အထူးသဖြင့်မင်းအဖေနဲ့ဘယ်လိုလဲအတွေ့လို့ရမြောင်းအပင်ရမယ်မင်းကတော့ဘယ်ကနေသွားပြီလဲဒီမှာနော်ဒီသဘောပေါက်ဘာသမီးနဲ့ကင်းကင်းရှင်းရှင်းမင်းနေပါလေကောင ဖြစ်မှာပါအဖေပမောက်သမီးဒီကိစ္စလုံးဝသေချာတဲ့ကိစ္စပါသမီးအဲ့လိုလူမျိုးနဲ့ဆိုရင်တော့မဖြစ်နိုင်ဘူးသမီးသမီးဒီကိစ္စကိုရက်တန်းနဲ့ရက်ပါဖေးတို့ကသမီးကိုမဖြစ်တဲ့နိုင်မဖြစ်အောင်လမ်းမကိုမလျှောက်မိအောင်ဖေးကပြောနေတာသမီးမင်းရလေသမီးလေးစိတ်ဆင်းရဲမှာဆိုလို့ဒီလိုလူမျိုးနဲ့ဆိုရင်အစတည်းကမင်းမပတ်သက်ခိုင်းဘူးအကိစ္စဘယ်လိုလုပ်ကြမှာလဲ။သမီးကိစ္စသမီးရှင်ကမဟုတ်ပါဘူး။ဘာတကယ်လဲ။အကြောင်းဖြစ်တယ်ဘလို့ချင်းတွေကြောင့်ဖြစ်တယ်ဆိုတာကိုမေလို့ပြန်ပြောမှာလို့တော့ဘာတလိုက်ဘာရဲ့哎呦有病你拿着去好呀你拿不住咱俩的没有吧我看看不是把这没有了家把这背住了咱吧呀还没妈妈没有了妈妈打我了呀没妈妈打我了对吧没几口妈妈打我了妈妈没打不住咱呀呀呀妈妈打我了呀这要怕了咱嘞ကျမစင်တော့ထောက်တော့ကျမကားလေးရဲ့မျက်နှာကိုထောက်တယ်။အေးမင်းရဲ့ဒီလိုပူညာပူညာပွားစီပွားစီလို့တာဒီငါမကျင်ရတာ။နော်ကိုယောက်ျားကိုယောက်ျားမှမသိမနဲ့မင်းတို့စိတ်လေးကချင်တာတွေပဲရှောက်ပြောနေ။ငါတိုင်းစိတ်ကုန်နေကြာပြီ။နော်ရှင်ကအခုမှဒီလိုခါးချက်ပြတာပေါ့။ဟမ်ရှင်ရှင်ဒီလိုကဒီလိုကြားချက်ရှင်
去标了，去干了，标了。哎，姑来没有嘛？我包来嘛？喏，对吧？那这里啊，那也看大姐的好不？哪里边呢？姑那边包没？没有包来。好，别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 ，没有了，没有了，大兵，啪啊！一旦那年纪，但要在酒里找，故乡对联，哎，酒里啊，妹妹。我也乐西不瓦里哦，故乡我最难的，故乡我来表兄弟，故也不好嘛，没么事了，我偏不服啊。本文件啊，我拿着路对过的是哪里？要不要我呢？啊，够的那吧，够的吧，够不够我那的？这些人搞不了，非要到这个那突然的地方，哈啦！俺老牛么好吧？陪着俺爹妈来了，他们家俺爹妈要表弟来了吧？都不怕，现在哪不搞？你当年的人，奶奶老到高级啥级别家吗？陪我陪着妈妈边看嘛，表弟的，爸不好在搞呢，你也陪我边看表弟的，好啦？你干啥呢？高明，他没把钱留下来。Thank you.
내 거 그러면 또 안 매일치리 안 오. 못 봤지. 그러면 또 안 올 거예요. 你这么结婚呀？别无理了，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 别无理了
တော့တော့အောင်ခတ်မှာကျွန်တော်ရောင်းပါနေတာပါကျွန်တော်ကိစ္စလေးတခုသိရလို့မန္တလေးကိုလာခဲ့တာပါဆရာကြီးကျွန်တော်ခိုင်တယ်မှာဗာမားအကူအညီပေးရမှာဟိုဒီចောင်းသားကတ်ထက်အចောင်းသားရဲ့ biography ကိုသိကျွန်တော်ပါဆရာမောင်စီရေဖေဒီចောင်းသားရဲ့ကိုကြီးရဆိုရင်အချက်လက်ဖိုင်ဆက်စီကြီးလာပြန်ဟုတ်ကဲ့ဟိုစကားမဆက်ဆရာနားနဲ့ဟိုဒီចောင်းသားနဲ့များဘယ်လိုများပတ်သက်နေကျွန်တော်ကဒီလူငယ်ရဲ့နောက်ចောင်းရဆိုလေးကိုကျွန်တော်နည်းနည်းခက်ခက်နာနာကျွန်တော်သိကျင်လို့ပါဆရာရေဒီကလေးကတော့နည်းနည်းတော့ तू ကဟိုတဇွတ်ထိုးဆန်နေပေါ့နော်အចောင်းမှာလည်းတစ်ခါလေးကြားလို့ရှင်ပြဿနာတက်တာလေးပေါ့ဟုတ်ပါတယ်ဆရာအဲ့ဇဲကိုကျွန်တော်သိပါတယ်ဆရာဟုတ်ဘုံလည်းလည်းပြောရဆရာကြီးဒီကလေးကကျွန်တော်တမီးနဲ့လာပြီးတော့ပတ်သက်နေတယ်ကျွန်တော်သိပြဘဝင်မကြဘူးဆရာကြီးအဲ့ဒါနဲ့သူ့အကြောင်းကိုကျွန်တော်နိုင်နိုင်ချွတ်ချွတ်ကိုကျွန်တော်တီထားမှာဖြစ်လို့ပါဆရာကြီးဩကျွန်တော်တို့ကတော့အကြောင်းဆိုတော့ဆရာဆိုတော့အတက်နိုင်ဆုံးကျွန်တော်တို့ကထိန်းသိမ်းရတာပေါ့နော်ကျေးဇူးပြားကြီးတင်ပါဆရာဆရာကြီးပြောပါဟုတ်ကဲ့ဒါဆရာသိချင်တဲ့အကြောင်းသားရဲ့ကိုကြီးရဆိုင်ဖိုင်ပါပါဆရာဟောတခုတော့ရှိတယ်ဆရာဒီအကြောင်းသားနဲ့ပတ်သက်ပြီးတော့ဂဂနာနာသိချင်တယ်ဆိုလို့ရှိရင်သူ့အကြောင်းအတွင်းကြကြတိတဲ့ဆရာတယောက်တော့ရှိတယ်။အော်ဆရာသူနဲ့သွားတွေ့ကျင်တယ်ဆိုရင်တော့ကျွန်တော်လိပ်စာကတ်ကလေးပြေးလိုက်ပါမယ်။ဒီမှာပါဆရာ။ဟုတ်ကဲ့ပါဆရာ။ကျေးဇူးတင်ပါတယ်ဆရာကြီး။ဟုတ်ကဲ့ပါဆရာ။ကျွန်တော်ခွင့်ပြုပါဦး။ဟုတ်ကဲ့ပါ။လူတယောက်ရဲ့အကြောင်းကိုသူ့ရဲ့ကွယ်ရမှာပြောဖို့မသင့်ပါကျွန်မသိပါတယ်။ဒါပေမဲ့ဥုံခါကဂုံတီရှိလူကြီးလူကောင်းဖြစ်နေတာဘောခါအတွက်သေရေးရှည်ရည်များအရေးကြီးနေတယ်ဆိုတော့လေကျမပြောပြရမှာပေါ့ကျမတို့ပါချို့ကိုယ်တိုင်လိမ့်စာပေးပြီးလွတ်လိုက်တာဆိုတော့အဲဒီတော့ငါကျမတို့ဒီပတ်မှာမိတ်တက်ထားဆိုတော့ကျူတာမလေးရှိတယ်ကျမကထားမှမဟုတ်ဆိုတော့ကျမလည်းအောင်မှာအမှုထမ်းလိုက်တဲ့ဆီယမလေးပေါ်ရှိနေတက်ထားဟာသူ့ကိုကြောင်းသားတယောက်အနောက်ရှက်လိုက်ပေးနေတယ်ဆိုပြီးကျမကိုလာတိုင်းတယ်သူကတော့နေခပါပဲကျမကိုယ်တိုင်ခေါ်ယူတတိပေးပေမဲ့နေခဟာမလိုက်နာတဲ့အပြင်ဆီယမတယောက်အင်းတွေပြက်ရလောက်အောင်သူ့ရဲ့အပြုတ်မှုတွေကကြမ်းတမ်းရိုင်းဆိုင်လာပါခါရဲ့ပထွေးကနေခောင်းပြစ်တင်ချိန်မောင်းတာပေါ့ရှင်မိတက်ထားနဲ့ကင်းကင်းရှင်းရှင်းနေဖို့လဲစုံးပါတယ်ဒါအောင်နေခလုံးဝမကြည်နဲ့ဘူးငကူကလေးကပထွေးကိုမုန်းတီးနေတဲ့သူဆိုတော့မိတက်ထားနဲ့သူ့ကိုပထွေးကခွဲတယ်ဆိုတော့အမြင်ကြီးမြင်သွားတော့တယ်မိတက်ထားနဲ့သူ့ရဲ့ကြားမှာဝင်ဆုပ်ပက်တဲ့ပထွေးကိုအခွေရရရင်ဒုက္ခပြန်ပေးဖို့သူ့အမြဲတမ်းကြံစည်စောင့်ဆိုင်နေတယ်ခွေရတဲ့တနေ့မှာတော့သူ့ပထွေးကိုသူရရဆက်ဆက်တက်ပြစ်လိုက်ပါတော့တယ်သူ့ပထွေးကိုတတ်တဲ့အမှုနဲ့နေခ1900နှစ်ကြာခဲ့တယ်တကယ်တော့နေခဟာစိတ်ရောဂါဝေဒနာရှင်သူပါပဲရှင်ไม่เห็นแม่มาช่องนี้ตะคู่โหเปวยเว้ยแม่ขึ้นมาไม่เห็นแม่เราเลยก็พัดได้ปกติมาเนี่ยอุ่นนอนเนี่ยมาที่
ပါလားရှင်ရှင်နေသက်ထားဟယ်လိုဟယ်လိုဟောပေါင်းချောင်းဝင်နေသက်ထားတယ်ဘူးလည်းနေသက်ထားအမတယောက်ကတွေ့ချင်လို့တဲ့ကျောင်းရှင်းမှာကားရက်ပြီးတော့ဆောင်းတယ်။ဘာလဲ။ဟိုသူ့နာမည်ကမိသက်သာတဲ့။မိသက်သာဟုတ်လား။ကဲမိဒီမှာပဲဆောင်းတယ်။ကိုသွားပြီ။ကူဝလီစီကိုဘာကိစ္စဖုန်းစာနေဘာရွေးချင်တဲ့လိုက်ပြီးပတ်သက်နေရတယ်ဟမ်နေရဲ့လူမဆန်တဲ့စိတ်တွေကိုခက်ဝလီကမသိဘူးငါတို့ခဏအဲ့ဒါကြောင့်နေရဲ့ဖြစ်ရမှန်တာလို့ငါသူ့ကိုပြောရအောင်ဩနေနောက်ကျသွားပြီအခက်ကိုအားလုံးပြောပြသွားပြီ။သူတိတ်ထားတာကနင်းရဲ့လုံချံဇလန်းနေနေမှာပေါ့။ तू ကတကယ်ပြည့်မှန်တယ်မသိသေးရ။ကဲအဲ့ဒါဆိုလေပြီးရောဟာ။နင်းပြောနင်းကြိုက်တာလားပြော။ပြောမှာဟာ။မိန်းမလည်းမရှုပ်။နင်းအမေကိုလည်းမနှိမ့်ဆက်တဲ့။သဘောပေါက်တဲ့ပထွေးကတိကာယူ။နင်းဘုံလိုရေးဆက်ဆက်တက်ခဲ့။นี่อ่ะตลอดลูไส้ไม่ชื่อเลยนี่หลูหลูမျိုးเลยดีโลกานี้มาอท้าเต็มเลยเปล่าหลูไม่มีนะเปล่าเสียไม่ชื่อหรอกสวยมันนี่ตัดตัวมาอะรามาผิดมันเลยไอ้เหี้ยเนี่ยไม่ดีหรอกพี่กูนี่สิ
နင့်ကိုမတတ်မှာဖြစ်ပါဘူး။ဒီလိုမောင်ကြီးနင့်ကိုတတ်မှာပြန်ဝတ်တမ်းတမ်းရဲငါမျိုးတမ်းရဲတော်တော်လူမဆန်တဲ့သူပဲ။ရှင်ကျမချစ်ခဲ့ပြီးအရမ်းပါပါ။ရှင်ကျမလုံးဝမမျှော်လင့်တယ်တော့။မောင်းနေ။ညော်ရဲမောင်းနေ။မပြောနဲ့။ဒီပါ။ဒီစားတို့နဲ့။ဒီကောင်မင်းပြည့်ရမယ်။အားလုံးပြည့်ပြီ။မောင်းနေ။ကဲကဲကျွန်တော်မုန်းမင်းကပြောနေတော့မင်းထပ်ပါရင်ကောင်းတယ်လို့ဘုရားမင်းကိုပိုင်ပိုင်ကြီးကိုချိတ်တော့လို့မင်းဒုက္ခရောက်သွားတယ်မင်းဒုက္ခရောက်သွားတယ်ဆိုတာဒီကောင်ကျွန်တော်ဦးအောင်ညို့တော့မှာပါလေကျွန်တော်ခက်ကိုချစ်တဲ့စိတ်ထားကျွန်တော်အခုလိုဖြစ်သွားရောကျွန်တော်ခွင့်လိုပါဘူးရေเนาะကျွန်တော်လူတို့တောင်းပန်ပါတယ်ကျွန်တော်ခွင့်လိုပါဘူးရေကျွန်တော်တောင်းပန်ပါတယ်เนาะကျွန်တော်ခွင့်လိုပါဘူးBama matubu alone di a diamond
波龙沙段，是卡里亚一票，都来，人骨碎成渣。I'm not gonna lie.